ခဏနေဇူကုန်နဲ့အတူပြလာခဲ့ပါဦးနေအောင်ခြေကိုကောင်းဝဲတဲ့ဇူကုန်သေးလေးနဲ့ရှာမင်းမဆောင်ပြတော့လေဇူကုန်မြဲလေကွယ်အားလုံးရဲ့ချစ်တော်ဇူကုန်တော့ရဲ့တတ်တာပေါ်မှာဇူကုန်ဇူကုန်ဇူကုန်သေးလေကွယ်ကြီးလာလာလေးနဲ့ကောင်းပါလေဇူကုန်လို့သာမှတ်လိုက်ပါကျွန်တော်တို့ဒီအမှုပညာစာလုပ်ကလေးကဟိုဟာဒီကျွန်တော်ဖြစ်ချင်ခဲ့တာဗောနော်ဖြစ်ချင်ခဲ့တယ်ဆိုတာကတော့ဟိုအဓိကဖြစ်ချင်တယ်ဆိုတာလှုပ်ချင်ခဲ့တဲ့အလုပ်တစ်ခုဖြစ်တယ်ဗောအမှုပညာအလုပ်ကဆိုတော့ဟိုတေးဥဆောင်အလုပ်ကတော့ကျွန်တော်လှုပ်နေရင်လည်းပြိတ္တကနေပြီးဒါယူချေလိုက်တယ်အဲ့အတွက်ကျွန်တော်တေးဥဆောင်လှုပ်နေရတဲ့အမှုပညာရှင်တယောက်ဖြစ်နေရဗောဆိုတော့ဒီလိုမျိုးလှုပ်တဲ့အလုပ်မှာလည်းကိုတတ်နိုင်သလောက်ဗောနော်အဓိကတော့အကောင်းဆုံးနဲ့အဲဒီရုပ်ရှင်ရဲ့အဆင့်တန်းနောက်ပြီးတော့ရုပ်ရှင်အဲတိုးတက်ပြောင်းလဲဖို့အတွက်ပေါ့နော်ဒါတွေကအစကျွန်တော်တို့ကအများကြီးအဲဟိုလှုပ်လို့ရနေတဲ့အချိန်မှာအဲကျွန်တော်တို့ဒါလှုပ်သွားဖို့ရှိတယ်လှုပ်လဲလှုပ်နေရပေါ့နော်ဆိုတော့အဓိကတော့ကျွန်တော်တို့အာလိုအပ်ချက်အနေနဲ့ကျွန်တော်တို့ဟိုဟိုဟာမီနီစတူဒီယိုလေးတစ်ခုတော့ကျွန်တော်တကြံပြီးရင်တော့ဖွင့်လင်းသွားဖို့ရှိတယ်အာမူဗီဝါ့ရှော့ရဲ့မီနီစတူဒီယိုရဲ့ပို့စ်ဟောက်ရဲ့ပေါ့နော်အဲ့ဒီ၃မျိုးကိုပေါင်းထားပြီးတော့အဲ3မျိုး 3-in-1 ပေါ့နော်အဲ့လို3မျိုးပေါင်းပြီးတော့ဟိုဆောက်လုပ်ထားတဲ့အဲ movie house လေးတစ်ခုပါဟုတ်တကြံပြီးရင်တော့ဒီအာမေဒုတိယပတ်လောက်ထဲမှာတော့ဖွင့်ဖို့အတွက်အစီအစဉ်ထားပါတယ်ခင်ဗျာဟုတ်ကျွန်တော်တို့ဟို studio type ပုံစံကပျက်စီးသွားတာကတော့30လောက်တော့ရှိနေပြီပေါ့နော်ကျွန်တော်တို့ဒီညွမြန်မာတို့ A1 တို့အဲမျိုးစုံဒီရုပ်ရှင်စတူဒီယိုတွေတည်ထောင်ခထားတဲ့ခေတ်တစ်ခုကရုပ်ရှင်ခေတ်တစ်ခုကပြည့်စည်သွားပြီးတော့ကျွန်တော်တို့ကအဲရုပ်ရှင်ယုံတွေတော်တော်များများပါเนาะအဲ့လိုမျိုးတွေပိတ်လိုက်ပြီးတော့ရုပ်ရှင်ပြည့်စည်သွားပြီးတော့မှဗီဒီယိုခေတ်တစ်ခုကိုဖြတ်တန်းရတယ်အဲ့ဒီဗီဒီယိုခေတ်မှာလည်းကျွန်တော်တို့ကဒါတရုတ်ဆောင်လောက်ကားတွေကိုရောက်လာတဲ့လူတွေလို့ပြောရမှာပေါ့ဆိုတော့အာဗီဒီယိုရိုက်ရင်းနဲ့မှရှိနေတဲ့အဲဒီယုံတွေအတွေ့ရုပ်ရှင်ရိုက်ဖို့ရဖို့အခွင့်အရေးဆိုတာမလွယ်ခဲ့တဲ့အချိန်မျိုးမှာကျွန်တော်တို့တကားစားနှစ်ကားစားနဲ့ကျွန်တော်ဟိုမုံညအိမ်မဲမြူတို့ဘာတို့ကဒါဟိုဖလင်နဲ့တကယ်ကိုခက်ခက်ခဲရိုက်ခဲ့ရတဲ့ဇလန်းဟိုဘယ်လိုပြောမလဲနီးပညာနဲ့ခက်ခက်ခဲရိုက်ခွာတဲ့အန်ဒလော့နီးပညာနဲ့ရိုက်ခဲ့ရတဲ့အဲစနစ်ပေါ့နော်အဲစနစ်ကနေပြီးတော့မှကျွန်တော်တို့ဒီဂျစ်တယ်ဆီနီမာကိုပြောင်းတဲ့အချိန်မှာပို့ပြီးတော့မြန်ဆန်လွယ်ကူတဲ့အဲစနစ်ကိုလည်းပြန်ပြီးဖြတ်တန်းတယ်ပေါ့ဆိုတော့အဓိကတော့အရင်ဖလင်ခစ်တုံးကလိုမျိုးတင်းဝါမိမိနဲ့အဲလှုပ်တဲ့ခစ်တခုကိုတော့ပြန်ရောက်လာဖို့ဒါခြေဦးလှမ်းနေကြပြီပေါ့အကုန်လုံးပေါ့နော်အကုန်လုံးခြေဦးလှမ်းနေကြပြီလို့တော့ကျွန်တော်မြင်ပါတယ်ဗျာကျွန်တော်စစ်စစ်ပေါ်မှာလည်းကျွန်တော်ဟိုအကယ်ဒမီဆူရတော့ကျေးဇူးတင်စကားမှလည်းကျွန်တော်ပြောတယ်အကုန်လုံးတော့ဟိုဘယ်လိုပြောမလဲအချိန်အားဖြင့်အဲလိုမျိုးပေါ့နော်ဟိုပြပြဆုံဆုံမပါဘူးဆိုပေမဲ့အဓိကဟို focus တစ်ခုပေါ့နော်ထားပြီးတော့ကျွန်တော်ပြောခဲ့တယ်ကျွန်တော်ဟိုအခုနှစ်20ကျော်ပေါ့နော်20နီးပါးပေါ့နော်ရှိနေပြီပေါ့ဆိုတော့အားပေးလာတဲ့ပရိသတ်ရဲ့အားပေးမှုတွေပေါ့နော်ဆိုတော့အဲ့အားတွေကကျွန်တော်စီကိုရောက်လာလို့ကျွန်တော်ကအမှုပညာအားနဲ့ပြန်ပြီးတော့ဒါလှုပ်ခွင့်ရတယ်အမှုပညာကိုပြန်ပြီးတော့ကျွန်တော်ပရိသတ်ကိုပြန်ပြီးတင်ဆက်နိုင်တယ်ပေါ့နော်ဆိုတော့အမှန်မှာပရိသတ်ရဲ့ပေးတဲ့အားနဲ့ကျွန်တော်ပြန်ပြီးတော့ဒီအားကိုပြန်အသုံးချရတာပေါ့ဆိုတော့ဟိုအဲ့လိုမျိုးပဲကျွန်တော်တို့ပေးတဲ့အားတွေမှန်တယ်များအကုန်လုံးကိုဉာဏ်ပညာနဲ့ပတ်သက်တဲ့အဲပေါ့နော်ဟိုတိဆောက်တဲ့နေရာမှာပဲကျွန်တော်အကုန်လုံးကိုကျွန်တော်အားတွေကိုအကုန်လုံးအသုံးချသွားမယ်။နောက်ပြီးတော့ကျွန်တော်ဟိုပေးတဲ့အားတွေမှန်တယ်များဒီပရိသတ်ကိုဉာဏ်ပညာကိုစိုက်ထုတ်ပေးတဲ့အားတွေအနေနဲ့ပဲကျွန်တော်အကုန်လုံးကိုဟိုပြန်ပြီးတော့ပေါ့နော်ပရိသတ်ကိုပြန်ပြီးတော့ပေးဆက်သွားမယ်လို့ကျွန်တော်ပြောခဲ့ရဆိုတော့အခုလက်ရှိကျွန်တော်တည်ထောင်ထားတဲ့Storyvote Mini Studio ကလည်းဒါပရိသတ်ဒီအပိမှုကနေဖြစ်ပေါ်လာတဲ့အဆောက်အဦတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့ဒီထက်မကပါเนาะကျွန်တော်အနေနဲ့ဟိုပရိသတ်ကိုပရိသတ်ပေးထားတဲ့အားတွေကိုပြန်ပြီးတော့ပရိသတ်ခြေနဲ့နှစ်သက်နိုင်မဲ့အမှုပညာဖန်တီးမှုတွေအဲလှုပ်သွားဖို့ရှိတယ်နောက်ပြီးတော့2019နဲ့20ပေါ့เนาะအဲ့နှစ်တွေမှာဟိုအရေးအတွက်ထက်အလိုမျိုးကားကိုဆောင်ကြုံနဲ့အဲ quality မျိုးပဲဦးစားပေးပြီးရိုက်သွားဖို့ရှိပါတယ်ဒါပြည်သက်တွေတည်အောင်လို့တခါလဲအဲကျွန်တော်ဒီ season ကနေပြီးတော့တခါလဲပြောတာပါခင်ဗျာဒကာလက်ဆောင်ကတော့
ဒီနှစ်သစ်မှာဗောနော်နှစ်သစ်မှာအားလုံးပျော်ရွှင်ချမ်းမြေ့ကြပါစေလို့ဆုတောင်းပေးတယ်နောက်တစ်ခုကနှစ်သစ်မှာပြမယ်မုန်းလဲရမုန်းကျင်နေဆိုတော့ဇာတ်ကားလေးကတကယ်မမုန်းခဲ့ကြတဲ့လူနှစ်ယောက်ရဲ့အခြေဇာတ်လမ်းလေးဖြစ်တဲ့အခါကျတော့ကျွန်တော်ပြည်သက်တဲ့အနေနဲ့ဒီမုန်းလဲရမုန်းကျင်နေဆိုတော့ဇာတ်ကားလေးနဲ့အတူပေါ့နော်ကျွန်တော်နှစ်သစ်မှာကြိုးစိုးခြင်းပါတယ်လို့ဒါကြောင့်မလို့ဒီ promotion ကဏ္ဍတွေမှာလည်းကျွန်တော်ဒီအဲရုပ်ရှင်ရုံတွေမှာလက်မှတ်ထိုးဖို့အစီအစဉ်လည်းရှိတဲ့အခါကျတော့ပြည်သက်တဲ့လည်းတွေ့ဆုံချင်ပါတယ်လို့အားလုံးကိုရင်ခုန်စားနေပဲကျွန်တော်အဲ့လိုမျိုးပေါ့နော်ရုံပြတဲ့အချိန်ကျရင် page ကလည်းကြီးညာသွားမယ်ဆိုတော့ပြည်သက်တွေနဲ့တွေ့ဖို့မျှော်နေပါမယ်လို့ပြောချင်ပါတယ်ခင်ဗျာ